Along Mingla Wakmia, Yezo online piano class can be raw, choose over a kmia. Dinero Yezo, ye tenanda, tea, tete, damha, gita, gruga. Tea bono, a yenakara Yezo are a d tenement, the ching or modulation, blue tona le key a young leo, a le a young one, blue tona le or a seeking a yezo a shimbiagera, no? Seeking a shimbiagera. အဲ့ဒါကိုသဘောမပေါက်တဲ့အတွက်အခုဒါရိုးရိုးချင်းချင်းအဖကီနဲ့အဖကီကနေပြီးတော့တီးတဲ့ပိုဇီရှင်ကိုပြန်ပြီးတော့ရှင်းပြပါမှာနော်ဘာလို့လဲဆိုတော့ရဲစော်အပီးကတစ်ခါကစီနဲ့ရှင်းတော့ဒီကီးတွေပါနေတာပေါ့နော်သူကမော်ဒူလေးရှင်းကဝမ်တူရူကတော့စီကီးမှာပဲရှိတာပေါ့နော်ဒါပေမဲ့ဒီကီးကိုမော်ဒူလေးလုပ်ပြီးတော့မှ สัตว์ตีอะไรตะชิ้นမျိုးบ่เนาะคีย์2คีย์โหตีတော့มาดาตีလို့ရတယ်တချင်းမျိုးပို့ပြီးတော့ဟိုခံယူချက်ကောင်းကောင်းနဲ့တီးလို့ရနိုင်တာပေါ့เนาะဥပမာဆိုရင်ရဲစောကတော့ဒီနေ့ကတော့ 1 flat ပေါ့เนาะ f key နဲ့ပြမှာအဲအဲ့ဒီမှာဆိုရင်စာထွက်ထွက်ခြင်းကို ဒီအဖီရဲ့1 tone ဒီကီးနဲ့စတီးမှာရပါโอเคเนาะအရင်တစ်ခါကစီနဲ့စတီးတဲ့ဟာကို1 tone တိုးတော့ဒီကနေစတီးတာပေါ့เนาะအဲဒီထထောဒီရဲ့ထောတကြတာသူကဒီကီးကိုတိတ်ပြီးတော့ တဘောမပေါက်တဲ့အတွက်အခုဒါဆိုရင်နည်းနည်းရှော့ပြီးတော့1 sharp ပေါ့နော်ခဏတော့ဒီကီးကတူရှက်အခုကတော့1 sharp ဂျီနဲ့စဝင်တဲ့ပုံစံကိုရှင်းပြပါမှာပေါ့နော်โอเคရူကတော့ရူခီကတော့အက်ပေါ့နော်1 flat key စတီးမဲ့ခီကတော့မော်ဒူလေးလောက်တာတော့ပေါ့နော်ဒါကတော့တေးစီရဆရာဘာဘဥလာထွက်ရဲ့လက်ရကောင်သူ့ရဲ့ ไอเดียป่ะเนาะดาวจรเราเนี่ยลักษณะกันเนี่ยเนี่ยป่ะปูไปแล้วติๆจะผิดผู้อเยจี้ดาป่ะเนาะโอเคเอ้ามาส่วนเนี่ยซัดถั่วถั่วจริงโอ้จีคีย์ก็เปลี่ยนไปแล้วถั่วออกมาเบทิจีคีย์เปลี่ยนอ่ะมั้ยเลยสรุปตีมั้ยเนาะซัดถั่วไปมีโตตีโดลาโซโดลาลาเรฟันโซ ที่ก็เอฟกีเนี่ยตีได้ဆိုပေမဲ့จีคีย์ကိုမော်ဒူလေးရှင်းယူတာပဲပြီးတော့မှတဖြည်းဖြည်းလာခြေပြီလေဆိုတော့မှမူရင်းကီးကိုပြန်ဝင်မှာတဖြည်းဖြည်းလာခြေပြီလေပင်လယ်ရင်းအဲ့မှာတဖြည်းဖြည်းရဲ့နှုတ်ကတော့မီရေဒိုရေမီဆိုအဲ့ဒီမှာ F key နဲ့ယူရမှာ ဘလိုပဲတည်ပါနော်ဒီအကြောင်းလေးကိုကျွန်တော်ရှင်းပြခြင်းနာ modulation လောက်ထားတဲ့ပညာကိုဒီတခြင်းမှာတွေ့ရတယ်ဆိုတဲ့အကြောင်းပါနော်အဲအဲ့ဒီမှာ vocal က F နဲ့ဆိုခြင်းနဲ့ F နဲ့ဆိုခြင်းနဲ့ဆိုတော့သူက F နဲ့တတိလို့မရဘူး Yeah, blue, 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 bl
ပြတ်သွားတာပေါ့เนาะအဲ့ဒီတဖြည်းဖြည်းလာချေပြီလေဆိုတဲ့နေရာမှာအဲကိုက F နဲ့ D နဲ့เนาะ E E flat နဲ့ဝင်တီးရမှာပေါ့เนาะအဲဒါမှမှန်မှာပေါ့เนาะသူကနှစ်ကီးကိုသုံးထားတယ် F နဲ့စတီးရင်သူ့ရဲ့ root က E flat ဖြစ်ရမှာအခုကျွန်တော်က G နဲ့စတီးတော့ F key โอเคเนาะအရင်တစ်ခါက C ကို root ယူထားတယ်ဒီနဲ့စတည်တယ်အဲအဲ့ဒီသဘောကိုသိရမယ်ဒါအခြေခံဟိုပမာဏနိုင်မသိတာဟိုသီရိုဒီမော်ဒူလေးရှင်းစနစ်ကိုမသိတာဟိုဆိုရင်တော့ဒါခလုတ်တွေကိုကြည့်ပြီးတော့လိုက်တင်းနေုံနဲ့ဒါဘာမှဟိုဟိုတက်ပြီးတော့ရှာဖွေစရာလမ်းကြောင်းပိတ်သွားပြီပေါ့နော်โอเคအဲအဲ့လိုဆိုတော့ကျွန်တော်ပြောချင်တဲ့အနေထားကတော့ F key ပြင်မဲ့လေမော်ဒူလေးရှင်းစနစ်နဲ့သုံးထားတဲ့သချင်းဖြစ်လို့ G key ကိုမြင်ပြီးတော့တည်ရမယ် Sorry Okay now ဒါဆိုထားဆိုရင် G key ရဲ့ထား F လဲမှာရှိပြီเนาะထားကိုကြပြီးသား F key နဲ့တွဲရင် Do ကိုတော့ကြပြီးသားဒါမှကျွန်တော်တို့က G ကိုမြင်ပြီးတော့တည်နေရတယ် Modulate လောက်ထားတဲ့ဆိုရဲပုံစံကိုตบอปอกอ่ะพี่ๆลิตะคอกทีมอ่ะเนาะดีโน้ตจอยูก็จอยูปอเนาะอ๋อตีได้ครั้งจะรู้ชื่อเนาะที่อโซเนี่ยลั้นจองนี่อตีเนี่ยซีวายเนี่ยลั้นจองอเนเมียนอต้วยน้วยอารมณ์สิทธิ์เนี่ยป้องพี่แล้วตีอ่ะละဖြစ်တယ်အတွက်မြန်မာသားတော့တစ်ခုနဲ့ဟိုဟိုတစ်ခေါက်နဲ့တစ်ခေါက်ကတော့တူမှာမဟုတ်ဘူးထပ်တူလိုက်အဲလိုက်တီးဖို့အတွက်ကတော့ဒါ international note ကိုကောင်းကောင်းကျွမ်းကျင်းချင်းတည်ပြီးတော့ရေးရမှအဆင်ပြေမှာပေါ့နော်โอเคဒီတိနမအထွက်ရဲ့ modulation ပုံစံကိုအားလုံးသဘောပေါက်မယ်လို့ထင်ပါခင်ဗျလေ့လာမှုကြောင့်တိုးတက်ပါစေခင်ဗျ